လွမ်းနေရသူ့လွမ်းနေရပြီသူ့လွမ်းတော့မယ်ဒီချင်မလွမ်းတော့မယ်ဒီချင်မလွမ်းတော့မယ်ဝါကိုတော်ကြီးတို့လက်စားရှိတာကိုတော်ကြီးတို့Facebook ရအောင်ဗီဒီယိုကောဘုတ်ပြစီရတော့နော်ပြန်ပြီနောက်ဘယ်နိုင်စင်နေရောက်ကြတယ်နော်စင်နေရောက်ကြသေးတယ်ဘယ်လိုတက်တန်းနော်ဒီချက်ကတ်နေအခုကဘယ်နိုင်ကိုစီရပါ3နိုင်ဒီပါလား3နိုင်ကထွက်လာ2နိုင်ပွဲပဲအဲ့ဒီဘိုက်ဆိုင်လည်းလည်းပြီးမအားကြဘူးပုတ်ကတနင်္လာခွဲဆင်းလာဆိုတော့ညနေဟောပေါ့နော်ငါ6နာရီဒီပါလဲရောက်လာကြတော့ကျွန်တော်မလေးဒီကန်ကိုလှမ်းမြင်ရပါတော့လှမ်းမြင်ရတဲ့ချင်းအစားပြီးကျွန်တော်ဟို signal ကမိချက်ပေါ့နော်နောက်တော့6နာရီခွဲ9နာရီလောက်ကျတော့ line စသုံးရပြီပေါ့နော်ရန်တာပုတ်စီရတာကကျွန်တော်17နာရီလောက်ကြာတယ်ဆိုတော့ဟိုတော်ကြီးကိုတော့အီးစိတ်နေပါတော့เนาะကျွန်တော်လည်းဟိုဟာတင်မောကနေကောက်ဆွဲကြော်လို့ယူလာတော့အဲ17နာရီတော့ကိုရတစ်ခါပဲစားရတာပေါ့เนาะတစ်ခါပဲစားညနေပြန်ရောက်တော့ဒီည7နာရီလောက်မှရောက်တာဆိုတော့တော်တော်လေးတော့စီးရတာတော့ပြင်မှန်းနေပေါ့เนาะပုတ်စီးရတာတော့ပြင်မှန်းအဲ့လိုလေးမှလှဲလို့လေးများပေါ့เนาะအဲ့တိုင်းဆိုတော့ညရောက်လာတော့စင်ကာပူနားနေတော့ဒီလိုနေလိုက်ပေါ့เนาะဒီမလေးဒီဘက်ချမ်းမလေးဒီဘက်ပို့နေတော့ပေါ့เนาะပို့တင်လာရောက်ပြီဆိုတော့စင်ကာပူရောက်ဖို့နည်းနည်းတော့လိုသေးတယ်ပေါ့နော်စင်ကာပူရောက်နေတော့လိုသေးတယ်ဒီနားမှာဒါပေမဲ့မလေးဒီဘက်မလေးနာကပို့တင်နာမှာကုန်ချလို့ဝစောင်းနေတယ်တင်မွေးပေါ့နော်ဆိုတော့ပင်နေပင်ကြိတ်တဲ့မှာလို့ဖုန်းနေတော့တော်တော်လေးတော့တနေရမြင်ရဟိုအကြာကြီးလို့ထင်ရတယ်ပေါ့နော်အခုတော့စင်ကာပူမြင်ရပြီပေါ့ဒါပေမဲ့ဟိုအပုတ်ကအကြာကြီးစီးလာတော့မသိဘူးပေါ့နော်ဟိုကိုရီးယားလည်းပိုက်တွေကလည်းစာနေပေါ့နော်အိမ်ပြန်ကြီးစိတ်ကလည်းများနေပြီဆိုတော့ပုတ်ကလည်း speed ကလည်းနှီးတယ်ပေါ့နော်နှီးရဆိုတော့အရင်ကိုစိတ်တွေအရင်လောတာပေါ့နော်ဒါကျွန်တော်ည7ခွဲပေါ့နော်ည7ခွဲတကောင်မှကျွန်တော်ဒီပုတ်စိတ်ကိုရောက်တာပေါ့နော်ပုတ်စိတ်ကိုရောက်တယ်ဆိုတော့တော်တော်လေးတော့အီနေပေါ့နော်လူကအငွေထွက်နေပေါ့ပုတ်စိတ်ရောက်တော့ကျွန်တော် immigration ဖြတ်ပြီးတော့ဟို agent လာကြည့်ရပေါ့နော်ကျွန်တော်ဒါစင်ကာပူနိုင်ဝက်လောက်မောင်းတာပေါ့နော်လေးစိတ်ကိုချန်ကြီးလေးစိတ်ကိုနိုင်ဝက်လောက်မောင်းတော့အဲ့မှာဘိုက်စာလို့ချက်စီထမင်းပေးမယ်ကျွန်တော်တို့ကမစားနိုင်သေးဘူးပေါ့နော်လင်းချင်းကကတ်နေရတယ် check in ဝင်ရတယ် check in ဝင်ပြီးတော့မှagent ပေးတဲ့ချက်စီထမင်းကိုပေါက်စားမနက်2နာရီခွဲလောက်မှကျွန်တော်မှစားရတယ်ချက်စီထမင်းစားပြီးတော့မှကျွန်တော်ဒီဘက်မှာကျွန်တော်ဒီလိုတာပစ္စည်းတွေဝယ်ပြီးတော့ဒီဘက်ကျွန်တော်တို့ဒီဂိမ်းနားမှာပေါ့နော်ဂိမ်းနားမှာခဏလာထိုင်နေတာကဲပြန်ဝင်ဒီဇက်နေပေါ့နော်3နိုင်ခွဲကျွန်တော်တို့လင်းမော်တက်ပေါ့လင်းရ4ခွဲဒီ4နိုင်ခွဲဆိုတော့ဖြစ်ပါနောက်ဆုံးတော့မြန်မာ National Airline ကိုရောက်ပါပြီ
ကဲစင်းစင်းဖြတ်ကျော်ပြီးတော့မြန်မာပြည်ရောက်ပါလား Finallyရောက်ခဲ့ Finally ရန်ကုန်လေးစီကြီးကတော့ကျွန်တော်တို့ပျော်ရွှင်မှုပေးလိုက်ဝမ်းနည်းမှုပေးလိုက်ပေါ့တက်လက်စီပေါ့လေတင်မောတာပေါ်တော့ဒါမျိုးကတော့ရန်ကုန်ရောက်မှပဲကြုံရတာပါဗျာဒါမျိုးကရန်ကုန်မှာပဲမြင်ရတာပါကဲ finally ပေါ့နော် finally တစုံတစ်ယောက်ကိုဒါတွေ့လိုက်ရတယ်မျက်နှာလေးပါ okay ပါ thank you bye bye